လူတိုင်းကငွေလိုတယ်အလုတ်ကောင်းကောင်းလိုအပ်တယ်ငွေရှာနေတဲ့သူအလုတ်ရှာနေတဲ့သူများဒီကာထာကိုစူးစူးဆိုင်ဆိုင်တိတိကျကျရွတ်ပါအရင်ဆုံး၅ပါးသီလကိုတတ်နိုင်သလောက်လုံခြုံအောင်ထိန်းပါလမ်းဘေးခွေးလေးတွေအစာကျွေးတာပဲဖြစ်ဖြစ်တတ်နိုင်သလောက်လူဒါနလုပ်ပါအနည်းနဲ့အမြန်အကျိုးပေးပါလိမ့်မယ်ကာထာရဲ့အဓိပ္ပာယ်ကိုအောက် comment ထဲမှာရေးထားပေးပါမယ်တကယ်အကျိုးပေးတယ်ဆိုရင်တခြားမိတ်ဆွေတွေကိုလည်းမျှဝေပေးဖို့မမေ့ပါနဲ့အားလုံးကိုအစဉ်ပြေစေခြင်းလို့ပါခင်ဗျာအရဟံဝိဇ္ဇာဇယံမေဒေတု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 